ပြည်သူလူထုအနေနဲ့ဒီနေ့ဒီကာလဟာအကြံဖက်စိတ်ကောင်းစီကနေအဖက်ဖက်မှကြဆင်းယိုယွင်းပြီးတော့ဘေးကြံတန်ကြအခြေအနေမျိုးရင်ဆိုင်နေရပြီးလက်တွေ့အခြေအနေအပြင်လဲဆောက်တရားမရကဏ္ဍမနိုင်ဖြစ်နေတဲ့အနေအထားမျိုးမှရောက်နေတဲ့အပေါ်မှာလူရလုတ်ကြောင်းဟိုထွက်ပေါက်တစ်ခုအနေနဲ့ရှာကြံတော့မှာဖြစ်ပါတယ်ဒီလိုမျိုးနိုင်ငံရေးအလှည့်ပြောင်းတစ်ခုအနေနဲ့သူတွေကထွက်ပေါက်ကိုရှာတဲ့အခါမှာပြည်သူလူထုအနေနဲ့လုံးဝတွေးမနေတဲ့ပဲကျွန်တော်တို့တော်လှန်ရေးကိုဆက်လက်ပြီးကျွန်တော်တို့တသားတည်းရပ်တည်ပြီးတော့စစ်အာဏာရှင်စနစ်ကျဆုံးတဲ့အထိလက်တွဲတိုက်ပွဲဝင်ရမယ်ဆိုတာကျွန်တော်ပန်ကြားလိုပါတယ်ဒါကြောင့်ဒီနေ့ကျွန်တော်နောက်ဆုံးပြောချချင်တာကတော့လက်ရှိကာလမှာအကြံဖက်စစ်ကောင်စီလက်အောက်မှာဟောအကြောင်းမျိုးမျိုးနဲ့တာဝန်ထမ်းဆောင်နေတဲ့စစ်တီတော်တွေကိုပြန်ပြီးတော့ဟောကျွန်တော်တိုက်တွန်းနှိုးဆော်လိုပါတယ်ကျွန်တော်တို့ရဲ့အစင်လာနဲ့တိုက်ပွဲဝင်လာတဲ့အတွေ့အကြုံအရပြီးခဲ့တဲ့2008ခုနှစ်မှာတတ်မှတ်မှုဖြစ်တဲ့ဘုံမှုချုပ်ကောင်းမြတ်ကိုကျွန်တော်တို့အဆုံးစီရင်လိုက်တဲ့အပေါ်မှာအဲ့ဒီနေရာကိုဆက်ခံလိုက်တဲ့လူတွေကရှားဘူးသူတွေမဟုတ်ပါဘူးလက်ရှိအကြံဖက်စစ်ကောင်စီရဲ့အထူးအကြံပေးဖြစ်တဲ့ဒုတိယဘုံချုပ်ကြီးညိုစောပဲဖြစ်ပါတယ်သူဟာအကြံပေးတယောက်အနေနဲ့ဒီနေ့ဒီချိန်ကာလမှာအကြံဖက်စစ်ကောင်စီခေါင်းဆောင်ကိုအကောင်းဆုံးအကြံတွေပေးသွားဖို့လိုပါတယ်ဒီနေ့ဒီချိန်ကာလမှာပြည်သူလူထုရဲ့အသံကိုရဲရဲနားထောင်ပြီးတော့မှန်ကန်တဲ့ဆုံးဖြတ်ချက်တစ်ခုကိုတော့လှုပ်ဆောင်ဖို့လိုပါပြီအဲ့ဒါအပြင်စစ်ကောင်စီခေါင်းဆောင်ရဲ့လက်အောက်မှာအမှုထမ်းနေတဲ့စစ်တီတော်အပေါင်းကိုကျွန်တော်ပန်ကြားလိုတာကတော့ဒီနေ့တိုက်ပွဲဟာအဖြူမဲသဲသဲကွက်ကွက်ဖြစ်ပေါ်လာနေပါပြီဒီစစ်အုပ်စုရဲ့လက်အောက်မှာတာဝန်ထမ်းဆောင်နေတဲ့လူတွေဟာမနှင်းတဲ့အမြန်ကျွန်တော်တို့ရဲ့လက်ချက်နဲ့ပဲဆုံးရှုံးမှုတရားကိုရင်ဆိုင်ရတော့မှာဖြစ်ပါတယ်အဲ့ဒါကြောင့်မို့ကျွန်တော်တို့ဟာဒီလိုကျွန်တော်တို့တိုင်းပြည်မှာရှိနေတဲ့လူသားချင်းချင်းကျွန်တော်တို့ညီကိုချင်းချင်းတွေဒီလိုဖြစ်တယ်ဆိုတာကျွန်တော်တို့မမြင်ချင်ပါဘူးအဲ့ဒါကြောင့်မလို့အချိန်မနှောင်းခင်မှာမှန်ကန်တဲ့ဆုံးဖြတ်ချက်တစ်ခုကိုဆုံးဖြတ်ချက်ချလိုက်ပြီးတဲ့နောက်ကျွန်တော်တို့နဲ့အတူလက်တွဲပူးပေါင်းပြီးဟိုဖက်ပြောင်းလာပါလို့ကျွန်တော်တို့ပဲတောင်းဆိုချင်ပါတယ်အဲ့ဒါအပြင်အခက်အခဲအကြတဲ့အမျိုးမျိုးကြောင့်ကျွန်တော်တို့ ਨੇ ဖက်ပြောင်းလာပြီးတော့လက်မတွဲနိုင်ဘူးဆိုရင်လည်းရှိတဲ့နေရာမှာပဲမဖြစ်ဖြစ်တဲ့နီလန်ပေါင်းစုံနဲ့စစ်ကောင်စီကိုအပြုတ်တိုက်ကြပါလို့ပဲကျွန်တော်ပန်ကြားလိုပါတယ်။ဘာဖြစ်လဲဆိုတော့ဒီအချိန်ကာလဟာကျွန်တော်တို့မှန်ကန်တဲ့ဆုံးဖြတ်ချက်တစ်ခုကိုချဖို့ဆိုရင်အလှည့်အပြောင်းတစ်ခုကိုလှုပ်အားမယ်ဆိုတာကျွန်တော်ပြန်ပန်ကြားလိုပါတယ်။အထူးသဖြင့်အကြံဖက်စစ်တပ်အောက်မှာရှိတဲ့စစ်သည်တော်အားလုံးဟာမှန်ကန်တဲ့အလှည့်အပြောင်းဆိုတာကနာဂံမှုကိုကျွန်တော်တို့ဟိုအရှိအပြောင်းတစ်ခုကိုလုပ်ဖို့လိုပါတယ်စစ်ကောင်စီကိုနာဂံကနေပြီးတော့ကျွန်တော်တို့ပြောဆိုနေတဲ့ဟာကိုနာဂံခြင်းအားဖြင့်တန်းပြီအတွက်အနာဂတ်ကောင်းတစ်ခုကိုဖော်ဆောင်နိုင်မှာဖြစ်ပါတယ်လို့ကျွန်တော်ပြောချင်နေပါတယ်နော်ကျွန်တော်တို့ဘက်ကတော့ကျွန်တော်တို့မူဝါဒရှင်းလင်းပြသတဲ့အပေါ်မှာဒီစစ်ကောင်စီကနေပြီးတော့မတရားအာဏာလုကိုထပြီးတော့ကြိုးစားလာတဲ့တစ်ချိန်တည်းမှာဆက်တင်ပြီးတော့ကျွန်တော်တို့ကပြက်ပြက်သားသားပဲဆန့်ကျင်ပြီးတော့လက်တွဲတိုက်ပွဲဝင်လာတဲ့အပေါ်မှာဒီစစ်အာဏာရှင်စနစ်ပြုတ်ကြပြီးတော့ဘယ်အာဏာရှင်ရှင်စနစ်မဆိုကျွန်တော်တို့တိုင်းပြည်မှာလုံးဝခေါင်းမဖော်နိုင်ရေးခေါင်းမထောင်နိုင်ရေးနဲ့ဘယ်လိုညှိနှိုင်းမှုဘယ်လိုအပေးအယူမျိုးမှပဲလဲကျွန်တော်တို့လက်မခံဘဲနဲ့ကျွန်တော်တို့ပြည်သူလူထုနဲ့တသားတွေယက်တည်ပြီးတော့ကျွန်တော်တို့ကိုယ်တိုင်ကပဲရဲရဲရင်မမမမနဲ့ရှေ့တန်းကနေပဲယက်တည်ပြီးတော့ဒီတော်လှန်ရေးကိုဆုံးအပ်တဲ့အောင်တိုက်ပွဲဝင်သွားမယ်ဆိုတာကျွန်တော်တို့ကတိပေးရင်းနဲ့ကျွန်တော်တို့တော်လှန်ရေးကိုဆက်လက်တိုက်ပွဲဝင်သွားဖို့လက်တွဲကြဖို့ပန်ကြားလိုပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်